သင်ဖျားသားသမီးမှန်ကြောင်းဘာနဲ့သက်သေပြမလဲကျွန်တော်တို့ဒီကောင်းစဉ်လေးရွေးထားတယ်ဆိုတဲ့အကြောင်းရင်းကဒီဘက်နောက်ပိုင်းမှာခရစ်ယာန်ယုံကြည်သူတော်တော်များများရဲ့သက်သေဆိုတဲ့အရာပေါ်မှာခံယူချက်ကလွဲမှားမှုပေါ့နော်လွဲမှားမှုရှိတဲ့အတွက်ကြောင့်ဒါလေးကိုဖော်ပြခြင်းဖြစ်ပါတယ်အမှုတော်ဆောင်ဆရာတယောက်နဲ့တွေ့တဲ့အခါမှာ तू ကဘာပြောလဲဆိုရင်သူ့အဖေအမှုတော်ဆောင်တဲ့ချိန်တော့တဲ့မိသားစုတွေတော်တော်လေးကိုဆင်းရဲတယ်တဲ့သူ့အဖေမှာပစိုးလေး3-4တဲ့လောက်ပဲရှိတယ်တဲ့အိမ်တွေမှာလိုက်ဆူတောင်းရင်လဲစပိန်လေးပေါ့နော်စပိန်လေးကလည်းတိတ်ကောင်းကောင်းကန်းမဟုတ်ပါဘူးအဲ့ဒါလေးနဲ့လိုက်ဆူတောင်းရတယ်တခါတည်းမိသားစုတွေနော်ဟင်းကောင်းကောင်းမစားနိုင်ဘူးတဲ့နော်အဲ့တော့ဆန်လဲခက်ကြညံပဲစားရတယ်ပေါ့အဲ့လိုပြောတဲ့ခါမှာ तू ကဘာဆက်ပြောလဲဆိုတော့ကျွန်တော်အမှုတော်ဆောင်တဲ့အလှည့်ကြရင်တော့အဲ့ဒီလိုမဖြစ်စေရဘူးလောကသားတွေရှေ့မှာတဲ့ဖျားသားသမီးဆိုတာစားနိုင်ရမယ်တောင်းနိုင်ရမယ်ဝတ်နိုင်ရမယ်သူများထက်အကောင်းစားအိမ်မှာနေနိုင်ပြီးတော့သက်သေပြရမယ်ကိုကိုးကွယ်တဲ့ဖျားချမ်းသာတဲ့အကြောင်းသက်သေဖြစ်ရမယ်ဟာကျွန်တော်အဲ့အကြောင်းကြားတဲ့အခါမှာစိတ်မကောင်းသက်သေဆိုတဲ့အရာကိုဘာနဲ့သွားတိုင်းလိုက်လဲအပြင်ပန်းလောကစည်းစိမ်တွေရှိခြင်းမရှိခြင်းချမ်းသာခြင်းမချမ်းသာခြင်းအောင်မြင်ကြော်ကြားခြင်းမကြော်ကြားခြင်းအဲ့ဒါတွေနဲ့ဘာလို့လဲလဲဆိုတော့သွားတိုင်းလိုက်တကယ်တော့သူ့အဖေဟာပစိုး3-4တယ်လောက်ပဲရှိတာတော့အမှုတော်ဆောင်နိုင်တယ်ဆိုတော့သူ့ရဲ့ဖျားပေါ်မှာထားတဲ့တစ္ဆာရှိခြင်းဖျားပေါ်မှာထားတဲ့ယုံကြည်ခြင်းသူ့အဖေရဲ့ဖျားပေါ်မှာထားတဲ့ရိုးသားခြင်းဖြောင့်မတ်ခြင်းအဲ့ဒီຢာတွေကိုတတ်သိအဖြစ်မြင်ရမယ်အစားသူတို့က तू ကအပြင်ပန်းအောင်ဘာလို့လဲလဲသွားမြင်လိုက်တယ်ဆိုတော့တွေ့ရတယ်ဒါကြောင့်ဖျားသားသမီးရဲ့တတ်သိကချမ်းသာခြင်းမချမ်းသာခြင်းနဲ့မတိုင်းအောင်အောင်မြင်ကြော်ကြားခြင်းမကြော်ကြားခြင်းနဲ့မတိုင်းအောင်ဖျားသားသမီးတယောက်ရဲ့တတ်သိကိုအသက်ရှင်ခြင်းလက္ခဏာနဲ့တိုင်းရဖျားသားသမီးဟာချမ်းသာတာအပြစ်မဟုတ်သင်ပတ်စံရှိတာအပြစ်မဟုတ်သင်ကုမ္ပဏီတွေပိုင်နေစီးပွားရေးလုပ်ငန်းတွေပိုင်နေအဲ့ဒါအပြစ်မဟုတ်ဒါပေမဲ့သင်ကဘလောက်ပဲချမ်းသာဖျားရဲ့တမာတရားတိုင်းအသက်မရှင်ဘူးဆိုရင်တတ်သိဖြစ်မှာမဟုတ်သင်ကိုကြည့်ပြီးတော့သူများတွေဘုရားသခင်ကိုစစ်မှန်တဲ့ယုံကြည်ခြင်းနဲ့ပြောင်းလဲလာမှာမဟုတ်လူတော်များကဘလို့ထင်လဲဆိုရင်လွယ်မှားမှုတစ်ခုပေါ့နော်ကိုယ်တိုင်ချမ်းသာကြွယ်ဝတော့မှကိုပြောတဲ့စကားကကိုပြောတဲ့နှုတ်ကပတ်တော်အားဖြင့်အဲ့ဒီလူဟာကိုယ့်ရဲ့ချမ်းသာခြင်းကိုကြည့်ပြီးတော့အသက်ရှင်တဲ့ဘုရားကိုသိလာမှာဒါကြောင့်မင်းကစင်းရဲပြီးတော့အေးဝံဂေလိသွားဟောရင်ဘယ်လိုလုပ်အောင်မြင်မလဲချမ်းသာပြီးအေးဝံဂေလိဟောမှာဘာလုပ်မှာလဲလူတွေပြောင်းလဲမှာပေါ့ကိုယ့်ရဲ့ချမ်းသာခြင်းကိုကြည့်ပြီးတော့သူများတွေဘာလုပ်လာမလဲဘုရားကိုအထင်ကြီးမယ်ပြောင်းလဲကိုယ့်ရဲ့အောင်မြင်ခြင်းကိုကြည့်ပြီးတော့ဘုရားကိုအထင်ကြီးပြီးတော့လူတွေဘာလုပ်လာမလဲပြောင်းလဲလာမယ်ဒါကြောင့်မို့ဘုရားသားသမီးတယောက်ကချမ်းသာရမယ်ဘုရားသားသမီးတယောက်ကအောင်မြင်ရမယ်ဒါမှကိုကိုးကွယ်တဲ့ဘုရားကိုသူများကဘာလုပ်မှာလဲအထင်ကြီးမှာပေါ့ဟာကျွန်တော်ပြောပြမယ်နော်သင်ဟာချမ်းသာလို့သင်အားဖြင့်လူတယောက်ကပြောင်းလဲလာရင်အဲ့ဒီလူကသင်ရဲ့ချမ်းသာခြင်းကိုကြည့်ပြီးတော့ဘာလို့တာလဲပြောင်းလဲတာအဲ့ဒါစစ်မှန်တဲ့ပြောင်းလဲခြင်းမဟုတ်ဖခင်ရဲ့အေးဝင်ကလေးတရားရဲ့တကူးကြောင့်ပြောင်းလဲတာမဟုတ်တော့စီးစိမ်ချမ်းသာရဲ့တကူးဖြစ်နေတယ်ဒါကြောင့်မို့အဲ့ဒီပြောင်းလဲလာတဲ့သူကလည်းတကယ်စစ်မှန်ရဲ့လားဆိုတာကိုတန်တရားဝင်ကြရှိတယ်ဒါကြောင့်မို့အေးဝင်ကလေးတရားဆိုတာစင်းရဲသားပဲဟောတထေးပဲဟောပညာတတ်တဲ့သူပဲဟောပေတရုလိုတငါတဲ့ပဲဟောလူတွေကိုပြောင်းလဲစေတယ်ဘယ်ဟာကပြောင်းလဲစေတာလဲအဲ့ဒီအေးဝင်ကလေးတရားကတကူးရှိတော့ကြောင့်မလုပ်စေတာလဲပြောင်းလဲစေတာဖြစ်တယ်